မင်္ဂလာပါမိသားစုပြိုင်ပွဲအစည်းအဝေးနဲ့ကြိုဆိုပါရခင်ဗျာအရောက်တရာအများဆုံးဖြစ်တဲ့ top sponsor ကိုကွန်ပျူတာထဲမှာတိန်းထားတယ်ပရိသတ်ကြီးရောဖြေနိုင်မလားပေါ့နော်ဘယ်သူမှမသိသေးတယ်ဖွက်ထားတဲ့အဖြေလေးတွေကကျွန်တော်အချိန်30စက္ကန့်နဲ့အမြန်မေးပါဗျာအမှတ်မတင်ထွက်လာတဲ့အဖြေတွေနဲ့ဒီကျွန်တော်ပျော်စရာတွေအားလုံးကူးစက်မှာဖြစ်ပါရခင်ဗျာကဲဒါဆိုရင်ကျွန်တော်အစည်းအဝေးမှာ single point double point triple point ရမှအများဆုံးဘယ်သူ champion ဖြစ်မလဲပေါ့တော့အခုတော့3ထပ် grand champion ရှိနေပြီစိန်ခေါ်တဲ့ဖွဲ့ဘယ်သူတွေလဲကြည့်အောင်ဗျာကွန်ချန်ပီယံကတော့ဝါလုံးလေးဖြစ်ပါတယ်1 2 3ဝါလုံးလေးโอเคသူကြီးဘယ်လောက်ရတာလားသူကြီးအားလုံးက190အာ390တသိန်း900ရတာလေဟုတ်ပြီတော့သုံးထပ်ကွန်ချန်ပီယံမှာကဲဒီလက်ရှိသုံးထပ်ကွန်ချန်ပီယံကိုစိန်ခေါ်တဲ့အဖွဲ့ကတော့ဟမ်တွဲလောင်းလို့ခေါ်ပါတယ်1 2 3တွဲလောင်းနမေကတွဲလောင်းပစိုးတွေဝစ်ထားတယ်။အော်လဲကရုံးနဲ့လိုက်လိုက်တယ်လို့ပြောတာနော်။အော်ဟုတ်။ပစိုးကပါတယ်။ပစိုးပါလို့။အော်။ဟိုလဲကရုံးနဲ့ကျွန်တော်မြန်မာအမျိုးသားတွေရဲ့အရန်ကိုတင့်တယ်သောခန့်ညာသောဥပရိယုတ်တွေကိုတွေ့ရတာပါနော်။ဟောတော်တော်မြောက်သွားလာပြီ။နမေကဘယ်လိုခေါ်။ကိုကျော်စွာဦးပါ။အော်ကိုကျော်စွာဦး။အော်ကိုကျော်ဦး။ဟော။အာစောပြူပါ။เออซอพิวซอพิวกูซอพิวอูหุบยาซูมินอองอ๋อหุบยาแลอองอ๋ออองนี่ปาเรอูนี่ปาเรบ่เนาะอ๋อดิ4ยกก็บลูบลูเอ้ยโตตะยงแม่มาลงเนี่ยตะเงินจีนเลยเอ้ยเบยงเลยบะบาลงแม่မျိုးซะเลยเอ้ยว่าบ่หลุดดออ๋อหลุดดออ๋อหุบยาบาเปียวหลุดดออ่ะကျွန်တော်တော်တော်များဟိုပါတော့အဆွေမျိုးတွေလည်းရှိတယ်လေတော်တော်ဝင်အဲလွှတ်တော်ဝင်နေမှာဟောဟုတ်ပြီဗျာကျွန်တော်လည်းခဏခဏလာမှုပါလေအဲเนาะတို့ TV အမှန်ကန်ကြည့်တဲ့သူတွေဖြစ်ပါတယ်เนาะပြီးကြည့်ပြီးတော့အားပေးပါတယ်เนาะဟောဘာပြောကျွန်တော်တို့ ਨੇ ဟိုတဟဇာတာဖြစ်တယ်ပေါ့เนาะဟုတ်ပြီဗျာကဲအဲ့တော့ကျေးဇူးများရွတ်တင်တယ်ဒါပေမဲ့အဲအခုလိုမျိုးပေါ့เนาะလေကရုံးကိုဝစ်ဖို့ဘယ်သူကစီစဉ်ခဲ့တာတော့ရှိရတာကပ်ပရိတ်မှာအကပ်ပရိတ်ဟောကပ်ပရိတ်ဟုတ်ပြီဗျာကဲအဲဘာပြောကျွန်တော်တို့အစီအမံပေါ့နော်နိုင်ငံသားတွေလည်းလာကြည့်နေဖြစ်တဲ့တော့ပေါ့နော်ဟာလေကရုံးနဲ့ဒါမြန်မာရိုးရာဝစ်စုံမှာဆိုကြွားလို့ရပါပြီနော်ဟုတ်ပြီကဲအဲ့တော့အခုဒီတွဲလောင်းဆိုတာနာမည်ဘယ်သူပေးတာလဲကပ်ပရိတ်ပဲကပ်ပရိတ်ပဲအဲ့ဒါကြတော့ပထမတော့နာမည်တစ်ခုပေးတာပေါ့နည်းနည်းဒီမှာအဆင်မပြေတော့အာဂျင်စဉ်းစားလိုက်ရတော့ကိုနဲ့နှီးဆက်ဆုံးကအဲ့ဒါလေးပဲတွဲလောင်းကိုတွဲလောင်းကိုကားပြပါရည်လို့တွဲလောင်းခိုးတာဟုတ်တာဟောဒါဟုတ်ပြောတာဟုတ်ဟုတ်ဟိုတဘာဝဆန်နဲ့နမဲနမဲဟုတ်တယ်ဒါတဘာဝတော်တော်ဆန်တာပဲเนาะဘာမှအောင်မပါဘူးโอเคကဲအဲ့တော့ဘာပြောလက်ရှိချိန်နေရဆိုရင်သုံးထပ်ကွန်ချန်ပီယံအတွေ့အကြုံတော်တော်ရှိတယ်ဒီဘက်ကလည်းအစီအစဉ်ကိုကြည့်ရမယ်ထင်တယ်စီကန်းတွေကိုသိမယ်ထင်တယ်အဲ့တော့သူတို့ကတော့အတွေ့အကြုံနဲ့အနိုင်ယူမှာပဲဒီဘက်ကတော့ကိုယ့်ရဲ့ပဝန်းကျင်မှာလေ့လာမှုအားကောင်းတာနေနဲ့တိုက်ခိုက်ပါ။ဟောတိုက်ခိုက်တော့ပြိုင်ဆိုင်မှာပြောတာ။ချခိုင်းနေပြီချင်း။ Okay ။ကဲလက်ရှိချင်းကမိသားစုပြိုင်ပွဲအစီအစဉ်မှာအစားစရိုက်နဲ့ပတ်သက်ပြီးတော့ကျွန်တော်စပြီးမေးမှာပါ။ဟုတ်ပြီနော်။လော်လော်လေးပါ။ဟုတ်ပြီနော်။ Captain နေ ready နော်။ဟုတ်ပြီ။အခုလို့ the post အရင်လုပ်လိုက်အောင်နော်။ Ready 1 2 3 Follow away ဒီဘက်ကစိန်ခေါ်လိုက်ပါ။ 1 2 3 Well off ကြုံအောင်ကြုံသွားတယ်မျက်စိမျက်စိကြုံသွားတယ်လို့ပြောတာဟုတ်ပြီကဲ single point လေးစပါမယ်နော်ကဲပရိသတ်ကြီးအားပေးပါအတူတူလိုက်ဖြစ်နော်ခဏလေးရနာဝင်ပြပါ